ပေမျိုးမှာတနေ့အမိုက်တန်ချိန်60ခန်းထွက်ရှိနေပြီးအမိုက်ပြဖို့နေရာအခက်အခဲဖြစ်နေတာကြောင့်ဧကငါးဆယ်ခန်းကျဲဝန်းနဲ့အမိုက်ပြဖို့နေရာတစ်ခုလိုအပ်နေတယ်လို့ဖေမျိုးနယ်စီမံသားရေးကော်မတီကနေသိရပါတယ်။လက်ရှိအမိုက်ပြနေတဲ့နေရာဟာလေးအေကခန်းသာကျဲဝန်းပြီးကျင်းတူစနစ်နဲ့အမိုက်များပြစ်ချနေရတယ်လို့နေရာမလောက်ငါးမှုတွေကြောင့်အခြားနေရာတွေမှာ ရေးပိုင်ရှင်နေတဲ့ညီနိုင်ပြီးအမိုက်ပြရမယ်အနေထားထိရောက်နေတယ်လို့ဆိုပါတယ်။အဲ့ဒီအချိန်တွေနဲ့ပတ်သက်ပြီးဖေးခရိုင်စီမင်းသားယာယီဦးစီးဌာနကခရိုင်ဦးစီးမှုအမှုဆောင်အရာရှိဦးကြည်စိုးကအခုလိုပြောပါတယ်။ဒီကနေ့ဒီပြည်သူတွေကနေပြီးတော့ရက်ွက်တွေအသီးသီးမှာအမိုက်က59ရှိတယ်။ကျွန်တော်စီမင်းသားယာမှာ9ရှိတယ်။စုစုပေါင်းအစီးနဲ့10ရှိတယ်။အစီးနဲ့10တနေ့တာတနေ့တာကျွန်တော်သယ်နေတ
်လက်ရှိတော့ဆိုလုပ်မယ်ပြီးရင်ကျွန်တော်ရတဲ့အမိုက်တွေကျွန်တော်တို့ဖို့မယ်အဲထည့်မယ်ပြီးရင်ကျွန်တော်မြေဖို့မယ်ပြီးရင်တန်နေရကြောင်းမယ်အဲ့လိုလုံနိုင်ဖို့တက်ကိုကျွန်တော်တို့ကဧက50ကျွန်တော်လိုပါတယ်အဲ့လိုလိုတဲ့ဧက50ကိုလည်းပဲသက်ဆိုင်ရာမြေစည်းဥပဒေဌာနတို့နောက်တစ်ခါကျွန်တော်တို့ခရိုင်ထရေးဥပဒေဌာနတို့ကျွန်တော်တင်ပြပြီးအချိန်မှာကျွန်တော်တို့ကဒီလုပ်တဲ့နေရာလေးတွေလည်းတအားဝေးလို့လည်းမရဘူးတအားနှီးပြန်တော့လည်းဒါအမြဲတမ်းပြောအဲ့လိုနေရာမျိုးကျွန်တော်တို့တင်ပြပြီးကျွန်တော်တောင်းခံရပါဘူးဖဲမျိုးမှာအမိုက်တွေကိုအရင်ကကန်နာလန်နဲ့လူစီကားတဲ့နေရာတွေမှာစီကံမဲ့ဆုံးပြမှုတွေရှိခဲ့တာကြောင့်စီမင်းသားယာယီကော်မတီနဲ့လုပ်ငန်းရှင်များပူးပေါင်းပြီးရက်ွက်တွေကိုအမိုက်ကားတွေချထားပေးခဲ့တယ်လို့သိရပါဗျ။